ချစ်တော်ဇာတော်မြန်မာများခင်ဗျာ2026ခုနှစ်မလ12ရက်နေ့ဗျာเนาะကျွန်တော်ငါမင်းဆွေနေပြည်တော်တာဝတ်ထီမြို့ကိုရောက်ရှိပါပြီဗျာငြိမ်းချမ်းစွာအတူနေကြမယ်မြန်မာပြည်ကြီးအမြန်ဆုံးငြိမ်းချမ်းပါစေချစ်တော်ဇာတော်မြန်မာများခင်ဗျာဒီနေ့2026ခုနှစ်မလ12ရက်ဗျာဒီမှာတာဝတ်ထီမြို့မှာဗျာဒီမှာတာဝတ်ထီသူတွေကျွန်တော်ကြိုဆိုနေကြတယ်ဗျာเนาะကြိုဆိုအခမ်းနေကြတယ်ဗျာတာဝတ်ထီသူတွေကဲနော်အားလုံးနော်ငြိမ်းချမ်းကြပါစေနော်ငြိမ်းချမ်းစွာတူနေထိုင်ကြမယ်မြန်မာပြည်ကြီးအမြန်ဆုံးငြိမ်းချမ်းပါစေPeace ဆုံးသွားပါလေလေမမရလာလာမိုင်းကြည့်တယ်တဒါချစ်လာစွာသောမြန်မာများခင်ဗျာဒီနေ့2026ခုနှစ်မလ12ရက်နေ့ပါအဲ့တော့ကျွန်တော်တချို့ကပြောတယ်လမ်းလျှောက်တာမြန်တယ်တဲ့အခုကျွန်တော်တောင်ကူကနေအခုနေပြီးတော့ရောက်လာတာပေါ့မြန်တယ်မမြန်ဘူးဗျကျွန်တော်ကနှေးနေတာဗျเนาะကျွန်တော်တောင်ကူကနေ10ရက်နေ့တောင်ကူကနေမနေ့10ရက်နေ့မနေ့တည်းထွက်တာဗျတောင်ကူကနေမလ10ရက်နေ့မနေ့ထွက်တယ်เนาะရေသာရှိမှာညအိတ်တယ်တောင်ကူနဲ့ရေသာစီ18မိုင်ရှိတယ်ဗျအဲ့ဒီနေရာ18မိုင်ပဲပေါက်တယ်เนาะ17ရက်နေ့ကျတော့ရေသာစီကထွက်တယ်17ရက်နေ့မနေ့မှာတာကရပဲရောက်တယ်ဗျเนาะကျွန်တော်အဲ့မှာအမောပေါက်ပြီးတော့ရေကျပ်ပြီးတော့တာကရပဲရောက်တယ်ဗျအဲ့တာကရနဲ့ရေသာစီနဲ့တာကရ73မိုင်ပဲရှိတယ်ဗျခင်ဗျားတို့မြေပုံမှာထောက်ကြည့်ပေါ့ဗျာเนาะမြေပုံမှာထောက်ကြည့်ပါကျွန်တော်တို့မိုင်တိုင်တွေနဲ့မှတ်လာတယ်ကျွန်တော်မှ Google Map တော့မပေါအောင်ကျွန်တော်မိုင်တိုင်တွေကြည့်တာအဲ့ဒီနေ့ကမနေ့ကပေါ့ဗျာ17ရက်နေ့က73မိုင်ပဲရတယ်ဗျเนาะအခုဒီ12ရက်နေ့မနေ့ဒီနေ့12ရက်နေ့မနေ့မှာတာကရကထွက်တယ်ဗျာတာကရနဲ့ဒီနေပြည်တော်နေမြေက12မိုင်ပဲရှိတယ်ဗျာเนาะတာကရနဲ့မြို့လာ6မိုင်အဲ့ဒီမြို့လာကနေနေပြည်တော်နေမြေဟောတာရေနီဆုံးတဲ့တိက6မိုင်တာကရနဲ့နေပြည်တော်နေမြေက12မိုင်ပဲရှိတယ်ဗျာเนาะအဲ့တော့တောင်ကူနဲ့နေပြည်တော်နေမြေနဲ့အားလုံးဘယ်လောက်ရှိမလဲ42မိုင်ပဲရှိတယ်ဗျအဲ့ဒါကိုကျွန်တော်ဟုတ်လား10ရက်နေ့တရက်17ရက်နေ့တရက်12ရက်3ရက်6ရတယ်ဗျနော်အဲ့လူတွေကဗျာပြန်တယ်တဲ့တောင်ကူမှာမနေ့တော့ကပဲတောင်ကူမှာရှိသေးတယ်တဲ့ဘာတွေမှမသိဘူးဗျာနော်ကျွန်တော်တီမှာနေ့တိုင်းကျွန်တော်ရက်ဆွဲနဲ့တင်ပေးနေတာပဲဗျာနော်တောင်ကူကဘယ်နေ့ထွက်လာတယ်ရက်ဆွဲနဲ့တင်တယ်အဲ့တော့ကျွန်တော်တို့မှာအဲ့လိုမဟုတ်တာတွေနော်အမှန်ကိုအမှားဖြစ်အောင်ပြောကြအမှားကိုအမှန်ဖြစ်အောင်ပြောကြနော်တကယ်အမှန်ကန်ကိုလည်းအမှားဖြစ်အောင်ခင်ဗျားတို့ပြောကျွန်တော်တို့တိုင်းပြည်မှာအဲ့လိုဖြစ်နေတာအမှန်ကိုအမှားဖြစ်အောင်ပြောတယ်အမှားကိုအမှန်ဖြစ်အောင်ပြောတယ်အဲ့ဒါနဲ့ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့လူမျိုးတွေဒုက္ခရောက်နေတာနော်ခင်ဗျားတို့တွေဟုတ်လားနော်အဲ့တော့ကျွန်တော်လူမျိုးတွေတော်ခက်သေးတယ်ဗျာတချို့လူတွေပြောတာပါနော်ခင်ဗျားတို့ကအမှန်ကိုအမှားဖြစ်အောင်ပြောအမှားကိုအမှန်ဖြစ်အောင်ပြောနော်ကျွန်တော်နဲ့လည်းလုံခြုံရေးတွေထက်ကြမကွာလိုက်နေတယ်ဗျာအဖွဲ့စုံနော်အများကြီးနော်ကျွန်တော်ဘာမှခင်ဗျားလုံးလို့မရဘူးလုံးလည်းမလုံးဘူးလုံးချင်လည်းလုံးလို့မရဘူးငြိမ်းချမ်းစွာတူနေထိုင်ကြမယ်မြန်မာပြည်ကြီးအမြန်ငြိမ်းချမ်းပါစေ